ာကယ်တော့မယ်သူဝင်လာတော့မယ်ဘယ်လိုဝင်မလဲခေါင်းစဉ်ကဘလာခရစ်တော်ဖိလစ်ပိနှင်းခွနစ်ကိုဖတ်မယ်မိမိအတရေကိုစွန့်အစေခံကျွန်ဤတရံကိုယူဆောင်လျက်လူကဲ့သို့သောအဖြစ်၌ဖွားမြင်ခြင်းကိုခံတော်မူ၏အဲ့ဒီမှာကြည့်ပါမိမိအတရေကိုစွန့်အဲ့တော့ကိုယ်အတရေကိုစွန့်နေအစေခံကျွန်ရဲ့တရံကိုစောင်းနေလူကဲ့သို့သောအဖြစ်၌ဖွားတယ်မိကွန်ပြောမယ်နော်ခရစ်တော်ဖျားဟုတ်လားဖျားဖန်စီရှိဟုတ်လားမြေကြီးပေါ်ကြွလာတဲ့အခါမှာမာရီဘိုက်ထဲကိုဝင်တဲ့အခါမှာသူ့ရဲ့ဘုံအတရေသူ့ရဲ့တကိုးသူရဲ့အစွမ်းသူရဲ့တတ်နိုင်ခြင်းအားလုံးကိုစွန့်ပြီးမှလာတယ်။တေချာကြည်ခရစ်တော်ကိုယ်တိုင်အဲ့ဒီမကြပိုက်မှကြည်ပေါ်လူရေးထားတဲ့ဥစ္စာပါတယ်နော်။မိမိအတရေကိုစွန့်ဒါဆိုရင်ခရစ်တော်ဟာဘုံတရေပါလာလားထားခဲ့လားထားခဲ့တယ်ဘုံတရေမပါလာဘူးအားလုံးထားပြီးမှဆင်းလာတာဒါဆိုမြေကြီးပေါ်မှာခရစ်တော်လာတဲ့အခါမှာသူစီမှာအတရေပါလာလားဖယားအတရေဖယားတကိုဖယားအစွမ်းဖယားတတ်နိုင်ခြင်းအားလုံးထားပြီးတော့မှဘာအနေနဲ့လာလဲလူကဲ့သို့သောအဖြစ်၌ဖွားတာလူလိုပဲလာတာဒါဆိုသူစီမှာဘာပဲရှိမလဲလူတယောက်ရဲ့တတ်စွမ်းနိုင်မှုပဲသူမှာရှိဖျားစွန့်ထားခဲ့ပြီလေဖျားတရေထားခဲ့ပြီလေခရစ်တော်ကဖျားတော့ဖျားပဲဒါပေမဲ့အထဲမှာဖျားနဲ့ပတ်သက်တဲ့ဟာဘာမှမရှိတော့ဘူးအလုံးထားခဲ့တာအဲ့တော့ဘာလဲဖျားအခွန်ပေါ့ဖျားတော့ဟုတ်တယ်ဒါပေမဲ့အထဲမှာဖျားနဲ့ပတ်သက်တဲ့ဟာဘာတစ်ခုမှမပါလာဘူးအဲ့ဒါကိုအင်္ဂလိပ်ကျမ်းစာမှာကြည့်မယ်အင်္ဂလိပ်ကျမ်းစာမှာဆိုရင်ဒီလိုရေးတယ်empty out အထဲထဲမှာရှိတဲ့ဖျားနဲ့ပတ်သက်တဲ့ဥစ္စာအားလုံးကို empty ဆိုတာခါလီလောက်ပြီးလာတယ်ဘလာလောက်ပြီးမှလာတာဖျားနဲ့ပတ်သက်တဲ့အစွမ်းတကောအားလုံးထားခဲ့တာကောင်းကင်မှာမယူလာဘူးဖျားတော့ဟုတ်တယ်ဖျားတော့ဟုတ်တယ် तू ကလူကဲ့သို့ပဲလာလိုက်တာဖျားနဲ့ပတ်သက်တာအားလုံးထားခဲ့တယ်ဒါကြောင့်အင်္ဂလိပ်လိုက empty outအကုန်ထားခဲ့တယ်ခရစ်တော်ကပြီးမှသူ့ကိုဗာပြောလဲဆို nothing nothing ဆိုတာဘာမှမပါလာဘူး nothing ဖယားနဲ့ပတ်သက်တာဘာမှမပါလာဘူး empty ဘာမှမရှိဘူးခါလီဘာမှမရှိတာကိုအင်္ဂလိပ်လို empty လို့ခေါ်တာဘာမှမရှိတော့ဘူးကုန်ပြီခါလီခရစ်တော်ကဖယားပန်းစင်းရှင်ကဲတင်းရှင်မှန်နေဒါမဲ့ကဲဖို့စင်းလာတဲ့အခါမှာဖယားနဲ့ပတ်သက်တဲ့အစွမ်းဖယားနဲ့ပတ်သက်တဲ့တကောဖယားနဲ့ပတ်သက်တဲ့တတ်နိုင်ခြင်းအလောက်ခါလီလောက်ခဲ့တာဘာမှမပါဘဲနဲ့လာတာလူကဲတော့ပဲလာတာလူကဲတော့လာတာအဲ့တော့မင်းမဲ့ဖယားဟုတ်လားဟုတ်တယ်ဟုတ်တယ်မာရီဘိုက်ကဖယားမွေးတာဟုတ်လားဟုတ်တယ်ဖယားဒါပေမဲ့ဖယားနဲ့ပတ်သက်တဲ့အစွမ်းမရှိဘူးဖယားနဲ့ပတ်သက်တဲ့တတ်နိုင်ခြင်းမရှိဘူးထားခဲ့တာကြီးကိုသူထားခဲ့တာကိုညကြီးနားမှာအဲ့ဒီအချိန်တုန်းကကြာပြီတထေးတယောက်ကျွန်တော်လက်ဖေးလိုက်တိုက်သူတော်တော်ပတ်စံရှိပါတယ်ပတ်စံတော်တော်ရှိပါတယ်လက်ဖေးတောက်မယ်ဆရာဆိုခေါ်သွားတာကားအကောင်စားနဲ့လက်ဖေးတော်တော်လက်ဖေးစံရောက်မှာပတ်စံရှင်းကန်နေမှာသူပတ်စံမပါလာဘူးတထေးဟုတ်သေးလားဟုတ်ပါတယ်တထေးပါတထေးဒါပေမဲ့ပတ်စံကြံခဲ့တော့ပတ်စံကြံခဲ့လို့တရောင်းစားဖြစ်သွားလားမဖြစ်ပါဘူးတထေးပဲဒါပေမဲ့ဘလာတထေးမရှိတာတော့မဟုတ်ရှိတယ်ပါမမလာတာသူများရှင်းတာပဲတောက်သွားတာပေါ့အ
အဲ့ဒီတော့ခရစ်တော်ဟာဖယားခရစ်တော်ဟာကက်တီရှင်ခရစ်တော်ဟာဖန်ဆင်းရှင်ဒါပေမဲ့မြေကြီးပေါ်လာတော့လူကဲ့သို့အဖြစ်၌ဖွားတယ်လူကဲ့သို့လူလိုလိုပဲလူလိုလိုပဲဖယားတော့ဟုတ်တယ်လူလိုလိုပဲသူ့ရဲ့ဖယားနဲ့ပတ်သက်တဲ့တတ်နိုင်ခြင်းတကိုးဘုံအစွမ်းအလုံးထားခဲ့မြန်မာလိုလည်းအဲ့လိုပဲရေးတယ်အင်္ဂလိပ်လိုလည်းအဲ့လိုပဲတိုင်းရင်းသားကျမ်းစာလည်းပြန်ဖတ်ကြည့်အောင်ဒါဆိုမြေကြီးပေါ်မှာ तू ဟဲ့နှဆိုးထွက်ဆိုခရစ်တော်လှုပ်လို့ရမလားခရစ်တော်ရဲ့တကိုးနဲ့ရမလား तू တကိုးရှိလားရှိဦးလေဒါဆိုဘယ်လိုလုပ်နှဆိုးထွက်သွားလဲကဲဒါဆိုရင်ဖယားဟုတ်လားဟုတ်တယ်ဖယားဟုတ်တယ်ဖျားဟုတ်တယ်တကိုးမပါလာဘူးအစွမ်းမပါလာဘူးသူ့လာတဲ့အခါမှာဖျားရာဂိုင်တော့အပြည့်ဖျားတရားရာဂိုင်တော့မှန်းနေဖျားပါဒါပေမဲ့ခုနလိုမျိုးပေါ့ပတ်ဆက်အကြံခဲ့တဲ့တထိတ်လိုပေါ့နော် तू ဖျားပါခရစ်တော်ဖျားမြေကြီးပေါ်လာတော့ तू ဘာပြောလဲယောဟန်5အပိုက်ငယ်19အဲ့ဒါကိုဖတ်ယေရှုကလည်းတင်တော့အားငါအမှန်အကန်ဆိုဒီကခမဲတော်ပြုတော်မူသောအမှုကိုတားတော်သည်မြင်၍သာပြု၏မိမိအလိုအလျောက်အဘယ်အမှုကိုမျှမပြုနိုင်ခမဲတော်ပြုတော်မူသည်များအတိုင်းတားတော်လည်းပြု၏မိမိအလိုအလျောက်အဘယ်အမှုကိုမျှမပြုတာပြောပြီးပြီးခရစ်တော်ကငါကိုဟာနဲ့ကိုဘာမှမလုပ်နိုင်ဘူးသူကိုယ်တိုင်ပြောတာပေတရုတို့ပေါလုတို့ကသူ့အစာပြောပေးတဲ့ကြံပိုင်မဟုတ်ဘူးသူကိုယ်တိုင်ပြောတာအဲ့ဒီမှာယောဟန်5:19ကိုကြည့်တားတော်ကငါဟာတဲ့ကိုဟာနဲ့ကိုဘာမှမလုပ်နိုင်ဘူးတဲ့ယောဟန်5:19မှာအဲ့ဒီမှာကြည်ရတာတဲ့အဲ့ဒါဘာသာဆုံးတိုင်းရင်သားတွေကျန်းစာအုပ်လဲဖတ်ကြည့်အဲ့ဒီအတိုင်းပဲရေးတယ်သူပါမမလုံနိုင်မှန်တာပေါ့အားလုံးဟိုမှာထားခဲ့တာလေဒါကြောင့် तू မလုံနိုင်ဘူးလို့ပြောတာပေါ့ပြီးရင်နောက်တစ်ပိုက်ဖတ်အဲ့လိုပြောတာကျွန်တော်မှတ်ထားတဲ့ကျန်းစာအုပ်ထဲမှာအနည်းဆုံး7ချက်ရှိဒါမဲ့ကျွန်တော်ဒီမှာ2ချက်ပဲသင်မယ်ပြောကျင်တာအများကြီးပြောစရာမလိုတခုပဲသင်လဲလုံလောက်တယ်ယောဟန်8:28ကိုဖတ်ထိုကြောင့်ယေရှုကသင်တို့သည်လူသားကိုမြောက်ထားသောအခါငါသည်ဤမိသောသူဖြစ်သည်ကို၎င်းငါသည်ကိုအလိုအလျောက်အဘယ်အမှုကိုမျှမပြုဘဲငါခမဲတော်သည်ငါအားနီးပေးတော်မူသည့်အတိုင်းငါဟောပြောသည်ကို၎င်းသင်တို့သည်သိကြလိမ့်မည်ဟုတ်ပြီကဲအဲ့ဒီမှာကြည့်လူသားကိုမြောက်ထားတဲ့အခါကြရင်အေးနေတော့ငါပြောပြီးပြီနော်ငါဘာမှမတတ်နိုင်ဘူးလို့ပြောနေတာနေတော့လည်းနားမလဲဘူးတတ်နိုင်တယ်ပဲထင်နေတာတရက်ကြရင်လူသားဆိုတဲ့ငါကိုလက်ဝါးကတ်တိုင်မှာမြောက်ထားတဲ့တနေ့ကြမှာနေတော့မျက်စိနဲ့တတ်အပ်တွေ့မယ်ငါဟာဘာမှမတတ်နိုင်ပါလားလူတွေရိုက်ရင်လဲခံစိမ့်လဲခံလက်သီးနဲ့ထိုးလဲခံသတွေးနဲ့ထွေးလဲခံပါရိုက်လဲခံလှောင်ပြောင်လဲခံလူသားကိုကားတိုင်မှာချိတ်ထားတဲ့တနေ့ကြရင်နေတို့အဲ့ကြမှာပတ်ပြင်းတိုးမယ်မှတ်ထားငါနဲ့ငါဘာမှမတတ်နိုင်ဘူးအဲ့နေ့ကြနေတို့သိမယ်အခုငါပြောနေတယ်မတတ်နိုင်ဘူးဆိုနေတို့ကမယုံဘူးဟိုမှာနှစ်ဆိုးလဲထွက်တာပဲကိုတော်နဲ့ဟိုမှာကနမျိုးမင်္ဂလာဆောင်ပွဲမှာလည်းရေကစပြည့်ဖြစ်တာပဲ။ဟိုမှာတေသွားတဲ့လူကိုလည်းတပိသထဆိုရှင်တာပဲ။ဘာလို့မတက်နိုင်ရမှာလဲ။ဟုတ်လား။အခုခေတ်လူတွေလိုပဲဟိုခေတ်လူတွေလည်းတချို့လူတွေကသူ့ဘက်ကိုစောင်းပြီးတော့မှနေတဲ့လူရှိတယ်။တက်နိုင်ပါတယ်တက်နိုင်ပါတယ်။ तू ကပြောနေငါမတက်နိုင်ဘူး။ဟိုကလည်းမဟုတ်တက်နိုင်လို့လောက်တာပေါ့။ဓမ္မအကူကြီးလာတောင်းတော့ရတယ်လေ။မဟုတ်ငါလုံးနဲ့ငါနဲ့ကောင်လည်းအများကြီးတစ်ခါတည်းကျွေးလိုက်တာပဲမဟုတ်ဘူးလား။မတက်နိုင်ရင်ဘယ်လိုလုပ်လဲပြော။ယေရှုလည်းအိုက်ခက်ခဲက तू ဟောတော့လက်မခံတဲ့သူရှိတယ်အခုချိန်မှာစံတိုးဟောရင်မပြောနဲ့တော့ပေါ့ကာယကံရှင်ယေရှုကိုယ်တိုင်ပြောရင်တော့မရဘူးအဲ့နဲ့နောက်ဆုံးယေရှုပြောပြီ
ဘလောက်ပြောပြောမရပါလားတရက်ကြာရင်လူသားဖြစ်တဲ့ငါ့ကိုတစ်တိုင်မှာမြောက်ထားတဲ့တနေ့ကြာရင်မင်းတို့သဘောပေါက်မယ်မင်းတို့သဘောပေါက်မယ်ငါဘာမှမတတ်နိုင်ဘူးအဲ့ဒီနေ့ကြာရင်ပြီးမယ်ကြည်သူကိုယ်တိုင်ပြောတယ်ဒါဆိုရင်ဒီဥစ္စာအင်္ဂလိပ်လိုလဲအဲ့တိုင်းပဲနော်ယောဟန်19ဆိုလို့ရှိရင် The Son can do nothing of himself ဘာမှမလုပ်နိုင်ဘူးဆိုတာအင်္ဂလိပ်လိုလဲအဲ့တိုင်းပဲတိုင်ရသားစာအုပ်လဲအဲ့တိုင်းပဲတကယ်ကိုမရတာပါဒါဆိုမေးစရာရှိတယ်မေးစရာဒီတမအချီအများကြီးပဲမာကု9မှာနော်31ကနေ39မှာနားပင်းပြီးစကားအားတဲ့သူယေရှုနဲ့ထိတွေ့ပြီးစကားလဲပြောတယ်နားလဲကြားသွားတယ်ဟာအနာငိမ့်တယ်လေအရှင်ယေရှုခရစ်အနာငိမ့်ပေးတယ်ကျမ်းစာမှာအနာငိမ့်တာတင်ဘယ်ကမလဲလူကာရှိ22ကနေ25ရောက်တော့တပည့်တော်တွေကအရှင်ယေရှုခရစ်နဲ့အိုင်တဖက်ကူးတယ်လမ်းမှာမုန်တိုင်းမိရောမုန်တိုင်းမိတော့အော်လှေတဲ့ဟိုရေတွေဝင်လာရောပယ်တော့မယ်အားလုံးတပည့်တော်တွေပြောပြီကိုတော့ကျွန်တော်တို့သေကုန်တော့မယ်ဒီမှာကိုတို့ကပဲ့မှာသွားအိတ်နေတာဟောကျွန်တော်တို့ကမသိချင်ဟန်ဆောင်နေတာလားယေရှုကထားပြီးတော့မှမုန်တိုင်းကိုငြိမ့်စေလိုက်ဒါဆိုရင်အရှင်ယေရှုခရစ်ကယောဂပျောက်စေတာတင်မကဘူးမုန်တိုင်းလည်းငြိမ့်စေပြန်ရောမုန်တိုင်းလည်းငြိမ့်စေပြန်ရောယောဂလည်းပေးပျောက်တော့တွေ့ရောကျမ်းစာမှာကြည့်တခါလူကာ8:26ကနေ36ရောက်တော့နှဆိုးဆွဲတဲ့လူတစ်ယောက်နဲ့တွေ့ရောအာနဆူအတောင်းညံတော့ကွာဒီနဆူအရတော်တော်တောင်းညံတဲ့နဆူတခြားနဆူနဲ့မတူအဲ့နဆူကလေကောင်လို့ခေါ်တယ်လေကောင်ဆိုတာသူတို့ရဲ့ဇကာကျွန်တော်တို့ဇကာမဟုတ်ဘူးလေကောင်ရဲ့အဓိပ္ပာယ်က6000အဖွဲလို့ခေါ်တယ်လီကွန်လို့ခေါ်တယ်သူကလီကွန်ဆိုရင်6000အဖွဲဆိုတော့နဆူ6000လောက်ရှိတယ်သူကလီကွန်ဟာဒါနဲ့ယေရှုနဲ့တွေ့ရောဟာကျွန်တော်မောင်းမထုတ်ပါနဲ့မောင်မထုတ်လို့ပဲရမလဲထုတ်ရမှာပေါ့ဟာကျွန်တော်ဟိုဘက်ကတော့မသွားခိုင်းပါနဲ့ဝက်သေးကိုဝင်ခွင့်ပေးပါတောင်းရတစ်ချက်ဖတ်ကြည့်မယ်32ကိုဖတ်လူကာ8:32ထိုအရ၌တောင်ပေါ်မှာများစွာသောဝက်အစုသည်ကျက်စားလည်းရှိထိုဝက်သေးတို့ဝင်ရပါမည်အကြောင်းအခွင့်ပေးတော်မူပါဟုနတ်ဆိုးတို့သည်တောင်းပန်ပြန်လျင်အခွင့်ပေးတော်မူ၏ဟုတ်ပြီကဲနတ်ဆိုးပါဘာလုပ်လိုက်လဲမောင်းထုတ်ပေးလိုက်တဲ့ယေရှုကဒါနဲ့ပဲလေကောင်နဲ့ဆူဆွဲတဲ့လူကောင်းသွားရောကောင်းမအဝစ်စားဝစ်ပြီးတော့ထိုင်နေရောဒါဆိုအရှင်ယေရှုခရစ်ကအနာရောဂါကိုငြိမ့်စေလားငြိမ့်စေတယ်မုန်တိုင်းရောငြိမ့်စေလားငြိမ့်စေတခါနတ်ဆိုးရောမောင်းထုတ်နိုင်လားမောင်းထုတ်နိုင်တယ်မောင်းလဲမောင်းထုတ်သွားတယ်မေကွန်းပေါ်လာပြီဘလာဆိုဘလာဆိုခရစ်တော်ကဘလာဆိုခရစ်တော်ပြောတယ်လေသူကကဲနိုစစ်လေဘလာလေတကိုးတွေအစွမ်းနေအားလုံးထားခဲ့တယ်လေလူလိုလိုလာတာလေဖယားတော့ဟုတ်တယ်လေဒါပေမဲ့ဖယားနဲ့ပတ်သက်တဲ့အစွမ်းမပါဘူးလေသူပြောတယ်ငါဘာမှမတတ်နိုင်ဘူးဆိုတဆုံမှဘလလုံးမုန်တိုင်းငိမ့်လေပြောဘလလုံးအနာရောဂါပျောက်လေပြောဘလလုံးနတ်ဆိုးထွက်လေပြောမိကုန်းနေအများကြီးတက်လာရောThank you.